Hi, BB Family မိသားစုတွေအားလုံးပဲမင်္ဂလာနံနက်ခင်းပါခင်ဗျာ။ကျွန်တော်ရဲ့ Big Boss Reaction Channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ခင်ဗျာ။ဒီနေ့အောက်တိုဘာလ9ရက်နေ့မနက်ခင်းသတင်းကောင်းလေးတွေကိုကျွန်တော်တင်ဆက်ပေးပါတော့မယ်ခင်ဗျာ။ကျွန်တော်တင်ဆက်ပေးချင်တဲ့သတင်းတွေကတော့တလေးတိုင်းတန်းပြည်နယ်တို့မှာငွေရည်ရင်းခဏလမဝန်ကျင်ရရှိတဲ့ဟိုဒီတောင်မှုတွေတုံ့တွေ့နိုင်ရပါတယ်။ဟို50နောက်ဆုံးမနေ့တည်းကမင်းရှူတာဆို28အနောင်ပါတယ်ဆိုတော့အင်ကောင်းကဟိုရနေ့အထိကျွန်တော်တို့20ခုနှစ်ရက်နေ့ကအထိက36လုံးမိရှုထားတယ်။မနေ့တနေ့ကလေးပဲပြန်ရှုတဲ့တက်က26လုံးလောက်ရှိတယ်ဆိုတော့ရှင်းရှင်းပြောမဆိုရင်ဟိုတယောက်တည်းလမ်းတစ်ဆောင်မှာလည်းလူတူကင်းမဲ့တော့ဘသူတက်သွားတယ်။ဘသူဆင်းသွားတယ်ဆိုတာလည်းအမှမသိနိုင်တော့လူမြင်လူမတက်တည်မြင်မြင်တက်တည်ရဲ့လို့လည်းအမှရှိမှာပေါ့။ဆိုတော့ကျွန်တော်ကိုယ်တိုင်ဒီနေရာကိုပြင်ရောက်ရှိပြီးတော့ဒေလာနေပါတယ်။ဟာဘူတော့ပြောတစ်ချိန်လုံးမှာပဲလာရှုဘုံသွားကျဲတာဘယ်နေရာသွားပုတ်ပြနေရာနှံ့ကြောက်တော့ဘုံကြခြာလပလဲဟိုမှာဂရင်းမှာပြောစရာမရှိဘူးတောင်းကြောက်ကျဲနေတဲ့အခါကျတော့အဲ့လိုအပြောနဲ့အလောက်ကတခုမှမညှို့ကြားထဲမှာဆိုရင်ဘူးကသူတို့ကီတွင်ထားချောင်းမှုတွေတေယုတ်ကီတွင်ဒီလူလူတို့နော်ဒါတွေပါသူဆိုရင်ဒါကိုကြားရတယ်ဒီလိုစာရည်ရနော်17ချိန်တိတိကျဲတာတော့ကိုကန့်တဘုံတယောက်မှမသိဘူးဆိုတဲ့သဘောမျိုးကိုကန့်တဘုံကထုတ်ပြန်ထားတာဖြစ်တဲ့အတွက်ကိုကန့်တဘုံကမသိသေးတာညီမန်းချက်မရောက်ဘူးတန်နေလေညီမချက်မရောက်သေးတဲ့အတွက်ထတ်ကြည့်ဒါပဲရှိဟုတ်ဘောက်လေဒီယာတူးဒီပါဝါတွေကိုစွန့်ပြလာလို့ဆိုတာမဟုတ်ပါဘူးလူကြီးစင်တော်မှာမနေဘူးကိုင်းနေလားဟိုကြောဒီကြောကြောနေအောင်ဘွားတော်လုံးဘာမှမလုပ်မိမပါလာရရမိမလည်းပုံစံမရသွားပြီးတကယ်ကြီးငါ့ကိုပြစ်တတ်လိုက်တော့လေဟာတကယ်ကြီးမဟုတ်ပါနဲ့ကောနေရှိရတွေ့လာတွေ့လာနေအော်ပြေကုန်ညွ့ရန်ကုန်အဲစစ်တပ်တွေကိုညွ့ရန်ကုန်အဲ့လိုဒါရန်ကုန်မှာချိန်လိုက်ရင်ဒီမန္တလေးတိုင်းအောင်ဟာအားကြမခံလိုက်ချိန်မှာသူကဘာချိန်မလဲဆိုတော့ဒီမန္တလေးမြို့မှာချိုးစုပိုင်းဆိုင်ပုံနာမှာစစ်ခွေးထွက်ပြေးမြို့မန္တလေးအဲ့တော့နောက်တစ်ခါကျတော့ဘာလေးချိန်ပြီဆိုတော့ဒီကျွန်တော်ရခိုင်ပြည်နယ်မှာဆိုရင်ဒီလိုလေးချိန်မယ်ဗျာစစ်ခွေးတည်ပြီးရခိုင်ပြည်စစ်ခွေးတည်ပြီးရခိုင်ပြည်ပေါ့ဗျာဟုတ်ကဲ့ပထမအဦးဆုံးလူရင်းတူရှင်းတည်င်းကောင်းငါဘုတ်ကိုကျွန်တော်တို့စပြီးမှကြည့်လိုက်အောင်နော်မြင်းမူမျိုးအထက်ကတိအကြောင်းဝင်အတွင်းတဆွဲထားသောစစ်သားများအရက်ထိုင်တောက်နေသည့်ဘန်ကာကိုလက်ပစ်ပုံပစ်တွင်တိုက်ခိုက်မှုနှစ်ဦးသေဆုံးဆိုတဲ့သတင်းကောင်းလေးဖြစ်ပါတယ်နော်ဟုတ်ကဲ့နောက်ထပ်သတင်းကောင်းတစ်ပုဒ်ကတော့ခင်ဦးမျိုးနယ်ရှိကြေးရွာများကိုလိုက်လံဘုံကျဲနေသည့်စစ်ကောင်စီတပ်သားများ၎င်းတို့ဘုံသီးပြန်လည်ထိမှန်ပြီး6ဦးမသာဖြစ်သွားတယ်ဆိုတဲ့သတင်းလေးပဲဖြစ်ပါတယ်နော်စစ်ကောင်စီတပ်သားများကဘုံသီးများပါသောဒရုန်းဒီလွတ်တင်ခဲ့ရာပြည်သူ့ကာကွယ်တပ်ဖွဲ့များကဂျမ်းမာဖြင့်တံပြန်ဆွဲယူမှုကြောင့် drone မှပြုတ်ကျခဲ့ပြီးဘုံသီးများစစ်ကောင်စီတပ်သားများပေါ်သို့ကြားရောက်ပောက်ခွဲမှုကြောင့်စစ်သားနှင့်ပြည်သူတို့6ဦးသေဆုံးက10ဦးထက်မနည်းထိခိုက်ဒဏ်ရာရရှိပြီးစေကူတပ်မှုခံယူနေကြောင်းခင်ဦးမျိုးနဲ့သတင်းမှန်ပြည်ကြားရေးအဖွဲ့တာဝန်ရှိသူကပြောဆိုပါရတယ်။အဲ့တော့သူတို့ drone နဲ့သူတို့မှန်တဲ့အခြေအနေလေးဖြစ်ပါတယ်နော်။နောက်ထပ်သတင်းတစ်ပုဒ်ကတော့ဖာပုံခရိုင်တွင်တပ်ဆုပ်ရေးပြန်လာသောစစ်ကြောင်းကိုတိုက်ခိုက်မှုတရင်မှု2ဦးတခွေမုန်ဦးအပါဝင်စစ်သား30ဦးတေဆုံးပြီးတော့လက်နဲ့30နဲ့လက်လက်တော့တိတ်ဆိတ်ရရှိသွားတယ်ဆိုတော့သတင်းကောင်းလေးပဲဖြစ်ပါရနော်ကဲပရိသတ်တို့ရေဒီမှာတော့နော်အောင်ပွဲတွေကတော့အလီလီဖြစ်နေပါပြီနော်ဟုတ်ကဲ့နောက်ထပ်သတင်းကောင်းတစ်ပုဒ်ကလည်းတာယာဝရီမြို့စိန်တရဖူအနေအခန်းတွင်ရဲအချင်းချင်းပြစ်ခတ်မှုဖြစ်ပြီးပြင်းထန်ထန်ရရှိသည့်ရဲအုပ်ညံလင်းမတာဖြစ်သွားပြီဆိုတဲ့သတင်းလေးပဲဖြစ်ပါရနော်ကဲနောက်ထပ်သတင်းကောင်းတစ်ပုဒ်ကတော့ပေါင်းမြို့နယ်တွင်ကင်းတူဆောင်စစ်ကောင်စီတပ်သားထံမှလက်နက်ခဲများယူဆောင်ကပြူစော်ဒီတို့အလင်းဝင်လာတယ်ဆိုတဲ့သတင်းပဲဖြစ်ပါရင်နော်အဲတော့ဒီပြူစော်ဒီကတော့နည်းနည်းလေးအသိမြန်သွားတယ်ပေါ့နော်ဒါမျိုးပြူစော်ဒီတွေဆိုရင်တော့အခုအားလုံးလည်းသိသိပါပြီနော်စစ်ကောင်စီကသူတို့ကိုတကယ်ပဲပေါ့နော်ကျုံလိုပဲခိုင်းစီနေတာဖြစ်ပါတယ်စာရေးစာလည်းမပေးဘူးလစာလည်းမပေးဘူးဘလို့သူတို့အဲ့ဒါကိုအသက်တေခံခိုင်းပြီးစစ်တိုက်ခိုင်းတာဖြစ်ပါနော်ဒီလိုမျိုးလေးလေးဝယ်ရှိမှာပေါ့နော်လက်နက်လေးနဲ့ယူလာပြီးတော့အလင်းဝင်လိုက်တော့လဲဘာပြောအသက်လည်းမသေးတော့ဘူးစုနေတော့စုတော့ရသွားသေးတာပေါ့နော်โอเคကျွန်တော်တို့သတင်းကောင်းတွေကြည့်ပြီးသွားတဲ့အချိန်မှာနောက်ထပ်သတင်းတူသတင်းကောင်းတွေထပ်မကြည့်ခင်မှာကျွန်တော်တို့ပေါ့နော်မြန်မာပြည်အတွက်အရေးကြီးတဲ့မိုးလေဝသသတင်းလေးကိုကျွန်တော်တခြားတော့ကြည့်လိုက်အောင်နော်အားရနေမနေ့6နာရီဘိုးကြီးမနေ့6နာရီနော်တကိုင်းတိုင်းဖြတ်ပိုင်းတင်ပြင်းရဲ့ဖြတ်ပိုင်းတကိုင်းတိုင်းအလဲပိုင်းတို့မှာနေရာကွက်ပြီးတော့မိုးကြီးလိုပဲသတိထားမဲ့နေရာကတော့တောင်ကူမှာတောင်ကူနော်မိုးကြီးထန်လာနိုင်တဲ့အတွက်ကြောင့်လို့သူသတိထားဖို့လိုပါတို့သူအခြားသတိသူသတိထားမဲ့နေရာတွေကတော့ရှမ်းပြည်နယ်အောက်ပိုင်းကရင်ပြည်နယ်မွန်ပြည်နယ်တို့မှာနဲ့ရန်ကုန်တိုင်းမှာနေရာကွက်ပြီးတော့မိုးပြီးထန်နိုင်တဲ့အခြေအနေရှိပါတယ်။မိုင်းရည်နဲ့မနေ့6နာရီကနေပြီးတော့နေ့လယ်12နာရီကျော်မှဆိုလို့ရှိရင်တော့က
အချင်းချင်းမှာမရပွက်ပြီးတော့မိုးကြီးပြီးတော့တိုင်းနဲ့ပြည်နဲ့အနှံ့အပြားမှာဘိုးတဲ့ရွာသွန်းဒီနေ့လေပါနော်ဘိုးကောင်းနေပြီမဲ့ဓမ္မပြည်အလဲပိုင်းလေးမှာတော့ဘိုးဓာရှိနိုင်တဲ့ကအားနည်းနေအောင်တွေ့ရအောင်မနေ့ညနေ6နာရီရနေပြီးတော့ညဆက်နိုင်တွန်းပါဆိုလို့ရှိရင်လေဒီနေ့ညတော့ဓမ္မပြည်မှာဘိုးနေငယ်ပါပြီးတော့အောက်ပေါ်မှာဒီတန်းပြည်နဲ့သခိုင်းတိုင်းမကွေးတိုင်းရခိုင်ပြည်နယ်ကရင်ပြည်နယ်ဘုံပြည်နယ်တို့မှာနေရာကွက်ပြီးတော့မိုးကြီးနိုင်တဲ့ဗလားလာလေးတို့တွေ့ရပါ6ရက်နဲ့24နာရီခမန်းကျဲရာကျွန်တော်တို့နေပြီးတော့မန္တလေးတိုင်းတန်းပြည်နယ်တို့မှာငွေရည်ရင်ခဏလမဝန်းကျင်ရရှိတဲ့ဘုံပြည်တမှုတွေတို့တွေ့နိုင်ရပါတယ်ကျွန်တော်တို့အရေးကြီးရဲ့အရေးကြီးတယ်လို့ကျွန်တော်တို့တုတ်ပြန်ကြည့်ရမှာပါတယ်ဟုတ်ကဲ့ကျွန်တော်ကြည့်ရမယ်နောက်ထပ်သတင်းတစ်ပုဒ်ကတော့ဗောနဟိုနေ့ကဖရဲစိန့်သုတော်ကြီးရဲ့ဥကုန်းတော်တွေကိုခေါင်းတွေဖြတ်ပြီးမှထားခဲ့တဲ့နေရာကိုဗောနဘိုးကြီးညီမျိုးစင်ကကိုရိုင်းရောက်ပြီးတော့လိလကွင်းစင်ပြီးမှဒီဘယ်လိုမျိုးလိလထားလဲဆိုတဲ့အရာဗောနသူကိုရိုင်းဒီမှာလိလကွင်းစင်ပြောထားတဲ့ဗီဒီယိုဖိုင်လေးဗောနကျွန်တော်တော်ပြီးမှကြည့်ရမှာဖြစ်ပါတယ်နော်အဲ့တော့ဘိုးကြီးညီမျိုးစင်ဘာတွေပြောထားလဲဒီရဲ့လှုပ်ရက်ကဒီစစ်ကောင်စီကဘယ်လိုမျိုးလှုပ်တာလဲဘာကြောင့်လှုပ်တာလဲဆိုတဲ့အကြောင်းကိုသူသုံးသပ်ထားတယ်ညာတော့ကြည့်အောင်နော်ယူဆပါတယ်ကဲတောင်းပေါ်ပြီးမှာနော်တော်လေးမောင်းနေနော်ဟာတော်တော်မြင့်နေဆိုတော့တောင်းအောင်2019ခုနှစ်ကစတင်တည်ထားခဲ့တဲ့ဟော်ဒီစီးတွေတော့ထိကကဲမကြည့်ပါကြည့်ရထိကဟော်ဒီစီးတွေမှာဟာဒီလိုစစ်ချင်းကြောက်သားဆင်းနေလို့တွေပေါ့စစ်ချင်းကြောက်သားနေဆိုတာဆိုလို့ရှိရင်တခုခုပေါ့လည်းလည်းတော့ချိုးပြက်လို့မရနိုင်ဘူးကြောက်သားတူကခိုင်မာတဲ့တကြောင်မလို့ဒီဒီဒီဆွဲဖြတ်သွားတယ်ဒီတပ်ပစလို့ခိုက်ကော်လို့ဟာမင်းတခုနဲ့ညှက်ပြီးတော့ချိုးလိုက်တဲ့ပုံစံမျိုးရှိပါတယ်ဒါရွေးချက်ရှိရှိကိုလွတ်ဆောင်တာဖြစ်တယ်ဟောချီမှာကြေမွနေတဲ့အနေထားတွေ့ကြပြီးဒါထုချီတဲ့သဘောမျိုးလဲတွေ့ရတယ်ပေါ့နော်ကြောက်သားစချင်းကြောက်သားစင်တူတော်တွေဖြစ်တယ်ဒါလည်းအားလုံးကောင်းဖြတ်ပြီးတော့ပြောင်းသွားတယ်ပေါ့ကဲတော့ဘာသာရေးဂရီဂရီဥဖြစ်အောင်လုပ်တာနော်ဒါတော့ဒါရေချက်ရှိရှိတစုတစ်ဖွဲ့ကစနစ်တကျလွတ်ဆောင်တဲ့သဘောလို့ယူဆနိုင်ပါတယ်နောက်မှရှိတဲ့ဒီဆိုင်မှုပြားတော့မှပဲ့တယ်ဆိုတော့ဒါထုချီတယ်အဲတခုပေါ့စဉ်းလူကိုအောက်ချပြီးတော့ထုချီတယ်တော့မဟုတ်ဘူးဒီပုံမှန်ပဲသူတင်ပြီးတော့ထုချီတယ်ဒါပေမဲ့ထုဆန်းတာကဒီဘက်ကကြောက်ပြားထိပါပဲ့ကြေသွားတယ်ဆိုတော့အတူနဲ့ထုလို့လားဘာနဲ့သူထုခဲ့လဲဆိုတော့အစုံစမ်းစစ်ဆေးမှုတော့ကျွန်တော်တို့စောင့်ကြည့်ရမှာဖြစ်တယ်ဒီမှာမှတ်တမ်းတင်ထားတဲ့ CCTV စနစ်လည်းမရှိဘူးပြီးတော့ပတ်ပတ်လည်းဒီတောင်ချီအထိတယောက်တည်းလမ်းတစ်လျှောက်မှာလည်းလူသူကင်းမဲ့တော့ဘသူတက်သွားတယ်ဘသူဆင်းသွားတယ်ဆိုတော့လည်းဘာမှမသိနိုင်တော့လူမြင်လူတက်တည်မြင်မြင်တက်တည်ရလို့လည်းဘာမှမရှိမှာမဟုတ်ပါဘူးတော့ကလာကျွန်တော်ကိုရိုင်းဒီနေရာကိုပြင်ဆင်ရောက်ရှိပြီးတော့လေးလာနေပါတယ်တော့ကျွန်တော်နေနေဘာသာယုံကြည်ချက်အတီးတီးနဲ့တက်ရှင်ကြတဲ့လူသားနိုင်ငံသားလို့ပြောကြကြနေတာတော့လက်ရှိဖက်စစ်ကျန်းဖက်အာဏာရှင်မြောက်လိုင်းပုတ်ချုပ်ခဲ့တဲ့ကာလတစ်လျှောက်လုံးသူ့ရဲ့ရှေ့ဆက်အာဏာရှင်တွေပုံဆိုးခဲ့တဲ့ကာလတစ်လျှောက်လုံးမှာသူ့ရဲ့လောရဲတွေကိုကြည့်လိုက်ရင်တို့ခက်ခဲချက်နဲ့ကြီးမားစွာတုန်လာတဲ့အခါတိုင်းမှာဘာသာရေးလူမျိုးရဲ့အတီးတီးနဲ့ပေါ့စနေတကြအရေးကြီးရှိရှိအသုံးပြုခဲ့ကြတယ်ဆိုတော့ဘာသာရေးလူမျိုးရဲ့အတီးတီးနဲ့ပေါ့စနေတကြအရေးကြီးရှိရှိအသုံးပြုခဲ့ကြတယ်ဆိုတော့အာနာရှင်နေဝင်းလက်ထက်ပြုတ်မှရေးခင်းတဲ့အာဒီကလာပမာပေါ့ခေါ်မှာပေါ့အစ္စလာမ်နဲ့ဗုဒ္ဓတွေကြားထဲမှာတမိုင်းရှိပြီသားနော်ပြုံးနေကိုရေးကြီးရှိရှိလွတ်ဆောင်ခဲ့တဲ့တပ်သေးတာကတွေရှိပါတယ်အခုဒီနေ့မြန်မာဆိုရင်လည်းဒါတော်လိုင်းဘက်ကအဖြည့်ဖြည့်တိမ့်ပိုက်ဆုံးပြီးတော့ဆက်စစ်လက်ပါစီမိစ္ဆာလက်ပါစီစကန်တချို့တော့ပဲကြံတော့လောက်တိုက်ခိုက်နေနေတိမ့်ပိုက်နိုင်နေတဲ့အခြေအနေဖြစ်တယ်။တဘာပေးရာသီဥတုဘေးတွေနဲ့အခုဆိုနိုင်ငံတကာကပါမြန်မာရေးကိုဒီဒီပပပအဝင်ကူညီဖို့ဆွေးနွေးဆုံးဖြတ်လာတဲ့အချိန်မှာဆက်စစ်မြောက်လိုင်းတွေပြရမယ့်ကြရမယ့်ဒေတာကိုလုပ်ရှိနေတယ်။ဒီပမာပြန်ကူနိုင်မှုသူဆွဲသူလည်းတိုက်ဆိုတော့
ဘာသာရေးအစိုးရအုပ်စုတစုတာပဲနော်အဲ့ဒီဘာသာရေးအစိုးရအုပ်စုဘာသာသူ့ကိုအာဏာသက်ဆိုရှိဘူးဆိုရင်မကူဘူးဆိုရင်မြောက်လည်းဟာအချိန်မီနိုင်ငံတွေကပြည်ပွဲပစ္စည်းသွားလို့မဲ့သူရဲ့ passive တက်နေတူနိုင်ငံကထွက်ပြေးရမယ့်အနေအထားမျိုးရှိပါတယ်ဒီလိုအနေအထားမျိုးကိုဆောင်ရွက်နိုင်ဖို့ passive ဝိစာတွေဟာတို့မှာတော့ဒီလမ်းကိုတုံ့ပြုပြီးခုလိုဘာသာရေးလူမျိုးရေးအဓိကုံဖြစ်အောင်ရည်ရွယ်ချက်ရှိရှိဖြည့်ဆည်းတာတွေဖြည့်ဆည်းပြီးတဲ့နောက်အချိန်နဲ့တပြေးညီသူတို့ရဲ့ဘောမလို့ခေါ်တဲ့မဘာသာ page တွေကနေချက်ချင်းဒီ page ဒီကိစ္စကိုပိုလေးတကျော်ဖြစ်အောင်ဖြန့်ချီလှုံ့ဆော်လာတာဒီချင်းအဖြစ်ဒီဖြစ်စဉ်ဟာမြန်အွန်လိုင်းဖက်စစ်နဲ့သူ့ရဲ့လက်ပါစီအုပ်စုကရရွက်ရှိရှိအခုလိုအေဂျင့်ဆိုနေထိုင်နေတဲ့တိုင်းသားတွေကြားထဲမှာသွေးကွဲမှုတွေဖြစ်ပေါ်လာဖို့နဲ့အာဏာရှင်စနစ်ကိုဆက်လက်တည်တံ့အောင်ဆွဲဆန့်မှုပွေးကွဲအောင်သွေးခွဲတဲ့လုပ်ရက်တစ်ခုသာဖြစ်နိုင်တယ်ဖြစ်ပါတယ်ဆိုတဲ့အကြောင်းကျွန်တော်အနေနဲ့သုံးသပ်ပြရှိပါတယ်ဆိုတော့ကျွန်တော်အနေနဲ့ဘုဒ္ဓဘာသာကိုလေးနဲ့နှက်ဝင်စွာကိုယ်ကိုယူကြည့်ကြတယ်မသာဝင်အပေါင်းကိုဒီခုလိုကြေကွဲပွဲဒီခုလိုဆက်ဆုပ်ပေါ်နှလုံးနာပွဲဒီခုလိုမျိုးတမျိုးဘာသာတစ်ခုကိုထွတ်မြတ်ထားတဲ့လူလူတရားလုံးကိုစော်ကားတဲ့ပုံရိပ်ပေါ်ပေါင်းအောင်စီမံကြိုးပမ်းမှုမျိုးကျွန်တော်မြန်မာသမိုင်းမှာနောက်ထပ်ပေါ်ပေါက်မလာစေခြင်းမှုဆိုရင်လူပြိုင်တိုင်းဘာသာတိုင်းကိုယ့်ကိုယ်ကိုယုံကြည်မှုတိုင်းကိုလွတ်လပ်စွာကိုယ့်ကိုယ်ကိုပြီးပြီးတော့ဒီခုလိုစိုးဝါရုပ်မှာရက်ဆက်ကောက်ချစ်တဲ့ဆောင်ရွက်ချက်မျိုးကြံဖက်မှုမျိုးကိုဇိုးစင်းကနည်းနည်းမှခွင့်မပြုပဲတိကျတဲ့တရားဥပဒေစိုးမိုးနိုင်မဲ့နိုင်ငံရေးစနစ်တစ်ခုတည်ဆောက်နိုင်မှလူခင်းခြင်းတွေကကျွန်တော်တို့တားမြစ်ကန့်သတ်နိုင်မှာဖြစ်တယ်အဲ့တော့တရားဥပဒေစိုးမိုးမှုကိုမြေမြပါလာမခွဲခြားအတူငင်းငင်းစွာရှင်တွဲနေထိုင်နေတဲ့နိုင်ငံရေးစနစ်တစ်ခုကိုတည်ဆောက်နိုင်မှုမျိုးကိုပြည်သူလူထု reach out တင်မြှောက်တဲ့ပြည်သူအစိုးရနဲ့ပြည်သူတရားလုံးရဲ့သဘောထားဆန္ဒကိုသာဥပဒေတင်တဲ့ဒီမိုကရေစီဝါဒစီမံခန့်ခွဲမှုကသာလျှင်ကျွန်တော်နိုင်ငံကိုအေးချမ်းစေနိုင်မှာဖြစ်တယ်စုစုပန်ပေါင်းခြင်းမနော်ဇီရီတော်ရဲ့ခွက်ကိုဘလို့စုစုနဲ့သူတို့ပန်ပြီးဒီလိုရွေးချက်ရှိရှိဖြည့်ဆည်းသွားလဲတော့ကျွန်တော်မတွေးနိုင်ပါဘူးဒါလက်ဤကြီးရွာရဲ့တောင်ပေါ်တောင်စွန်းထိတ်မှာခက်ခဲစွာတက်ရောက်ပြီးတော့မှာဒါရောက်ဖူးမြော်ရတဲ့ဗုဒ္ဓစင်တုဇီရီတစုဖြစ်ပါတယ်ပေါင်းခြင်းစုခင်းနေရတော့မြင်တွေ့ရတဲ့အတိုင်းပဲစုခင်းနိုင်ရလားနော်ဆရာလက်ပါတော့ပြကျင်းတိုင်းသားအများစုနေထိုင်ကြပါလေဗုဒ္ဓကိုယ်ွယ်သူနတ်ကိုယ်ွယ်သူခရစ်ယာန်ကက်သလစ်ကိုယ်ွယ်သူစသဖြင့်ဘာသာပေါင်းစုံအတူငင်းချမ်းစွာနှစ်ရာချီအေးဆေးနေလာခဲ့တာအခုဖက်စစ်မိတ်ဆာလက်ဆက်ကြမှာအခုလိုဖြစ်စဉ်ပေါ်ပေါ်လာတယ်လို့ကျွန်တော်ယားသိရပါတယ်โอเคဒါကတော့ဘွေးနေပြင်ပြီးလို့ဖြစ်ပါတယ်เนาะအဲ့တော့ဒီဖျားစင်းသူတော်ဒီရိုက်ချိုးတဲ့နေရာကိုကိုယ်တိုင်သွားပြီးမှသတင်းရှိပြီးမှသုံးသပ်ထားဖြစ်ပါတယ်เนาะအဲ့တော့ဘွေးနေမျိုးစဉ်ရဲ့ဗီဒီယိုကိုကြည့်ချင်တယ်ဆိုရင်လည်းဒီမျိုးစဉ် YouTube channel မှာတွားပြီးမှကြည့်လို့ရပါတယ်နော်အဲ့ပါဆိုရင်တော်တော်လေးကိုကြာတဲ့ဗီဒီယိုဖိုင်တော်တော်ကြာလေးပါမိနစ်တော်တော်ကြာကြည့်ရမှာဖြစ်ပါနော်ဒီမှာတော့ကျွန်တော်အချိန်အကန့်အသတ်တက်ပါတော့ဒီလောက်ပဲပြပြီးမှဖြစ်ပါတယ်ကဲနောက်ထပ်သတင်းတစ်ပုဒ်ကတော့နော်စစ်ကောင်စီကဒီချင်းပြည်နယ်ပေါ့နော်မင်းတပ်ပါပေါ့နော်ဒီ August ကနေစတင်မလာအတွင်းမှာဘုံ list 4ချိန်ကျဲထားတယ်ဆိုတဲ့အကြောင်းရယ်ဘာကြောင့်ကျဲရလဲဆိုတဲ့အကြောင်းပြောထားတဲ့သတင်းလေးကျွန်တော်တစ်ချက်လောက်နောက်ကြည့်အောင်နော်စက်တင်ဘာ2လပေါင်းကုန်ပဲ4ချောင်းတက်ခဲမှာ44ချိန်ကျော်ရှိတယ်ခင်ဗျအဲ့လိုမျိုးစကားစားတော့သူပြင်နေတယ်ပေါ့နော်အိမ်မီရှိုးတာကလည်းအကုန်လုံးပေါက်လိုက်ရင်အနည်းဆုံးအိမ်ပေါင်း40ဟို40ကျော်ရှိသွားပြီဟို40နောက်ဆုံးမနေ့တည်းကမင်းရှိုးတာဆို28အောင်ပါတယ်ဆိုတော့အိမ်ပေါင်းကဟိုတနေ့အထိကျွန်တော်တို့28ရက်နေ့ကအထိက36လုံးမင်းရှိုးထားတယ်မနေ့တည်းကလေးပဲပြန်ရှိုးတဲ့တက်က26လုံးလောက်ရှိတယ်ဆိုတော့ရှင်းရှင်းပြောမှဆိုရင်ဟို26လုံးနဲ့ဆိုတော့62လုံးလောက်ကိုပေါ့နော်ဟိုမီးရှို့ထားတယ်ခင်ဗျအဲ့လိုမျိုးဒီကတော့စကားစကားเนาะတပြားရင်ကိုပြင်စင်နေတဲ့ဘောပေါ့ဒီဘက်မှာမျိုးတိတ်တက်ပွဲအတန်ထွက်နေလဲကြာပြီဆိုတော့ဟိုရဲပေါ်တွေတက်လာနေတဲ့နေရာပြီးတော့အကာအကွယ်ယူနေတဲ့နေရာခြေကုပ်ယူနေတဲ့နေရာစသဖြင့်ပေါ့เนาะအဲ့ဒါပြီးတော့လဲတစ်ဖက်ကသူတို့ရဲ့စိုက်ဝါပဲပြောမလားဟိုကျွန်တော်တို့သူတို့တုံးနေကြပါပဲကျွန်တော်တို့ကြီးရွာတွေမစီမဆိုင်တဲ့စာတင်ကြောင်းတွေဖုန်ကြီးကြောင်းတွေဘာသာရေးဆောက်အုံတွေကိုစေယုံတွေကိုပုံကျဲတယ်ပုံကျဲပြီးရင်တလူကျဲရတာကဒေါ်လာနဲ့လူရှိလို့ဒေါ်လာရဲ့ဖွဲ့တွေရှိလို့တော်လိုင်းကြီးအဖွဲ့အစည်းနဲ့ပြည်သူတွေကြားတဲ့ကိုရန်တိုက်ပေးတဲ့သဘောမျိုးတွေးခွဲတဲ့သဘောမျိုးတစ်ဖက်ကလည်းသူလက်ဥမှုရယူတဲ့သဘောမျိုးပြင်ဆင်တဲ့သဘောမျိုးနဲ့အဲ့လိုမျိုးမိရှိုနေတာအဲ့လိုမျိုးတို့မမှတ်ယူလို့ရပါတယ်ခင်ဗျ။ဟုတ်ဆိုတော့တော်လိုင်းတားတွေကမတားနိုင်ဘူးလားပေါ့အဲ့ဒါကြတော့ဘယ်လိုပြောလဲ။ဘတားနိုင်မလားဆိုတော့သူတို့ရဲ့တရင်နဲ့ကတ်ရပဲဆိုတော့ကျွန်တော်တို့အနေနဲ့မျိုးတိမ့်တဲ့ဘက်အတွက်ပြင်ဆင်နေတာတွေရှိတယ်ချင်းကတ်နေတာတွေရှိတယ်ဆိုတော့
ဟိုအခုမိရှုတဲ့နေရာတွေကသူတို့ကသူတို့အနှစ်ခွန်လေးတိုက်ရင်းနဲ့လမ်းလေးပဲခြားတာဟုတ်ဆိုတော့ဟိုအဲ့လိုပေါ့ဟိုမိရှုဖို့အဲမိရှုတာကိုတားဆီးဖို့ကောက်ွယ်ဖို့တော့မလုပ်နိုင်သေးဘူးပေါ့သူတို့ရဲ့တိုက်ရင်းရဲ့အပြင်ပါ chance ကိုပြင်ဝင်ခြင်းပေါ့အနည်းနာဝင်ခြင်းတော့ပဲပေါ့နော်ပြီးတော့မြို့ပေါ်ကတော့သူတို့တောက်လျှောက်ထုတ်ရှားသွားလာအောင်ဆိုးတဲ့နေနေပုံစံဖြစ်တာကိုမြို့ပေါ်လေးရက်ကွက်ရှိတယ်အဲ့မျိုးပေါ်လေးရောက်တော့အဲ့လိုပဲသူတို့သွားလာထုတ်ရှားနေတယ်ပေါ့နော်ဆိုတော့ကျွန်တော်တို့ကပါသူတို့နေထဲကိုဝင်းစီတဖြည်းဖြည်းချင်းဝင်းစီနေတဲ့အချိန်ဒီမှာဆိုတော့ဟိုဘာပြောမလဲမတားဆီးနိုင်သေးဘူးပေါ့အဲ့သဘောမျိုးပါအော်ဒီကတော့လေကျွန်တော်တို့မဝင်လာနိုင်အောင်ဝင်လာရင်လည်းသူတို့မြင်ရတွေ့ရကျွန်တော်တို့အကာအကွယ်မယူနိုင်အောင်ဆိုတဲ့သဘောမျိုးနဲ့ဖြည့်ဆီးနေရလို့လည်းမြင်လို့ဟိုယူဆလို့ရပါတယ်ကြည့်ွယ်မျက်ွယ်ရှင်းတဲ့သဘောပေါ့နော်လူနေအေးတွေပါတယ်ဘာကြီးမဆိုင်ဘူးဆိုတဲ့သဘောပါဟုတ်ပါတယ်ဟုတ်ပါတယ်နောက်ဟိုကောကျွန်တော်ခုနဟိုကလေလေကြောင်းတက်ခဲမလို့တော်များနော်ခုရပိုင်းမှာဟုတ်တယ်ဒီတက်ခါလေးတော့တရေထက်နဲ့သုံးကျင်တော့လာကျဲတယ်ဒီခုနပြောသလိုပဲ August နဲ့ September နှစ်လပဲပေါင်းလိုက်ရင်ကိုလေကြောင်းတက်ခိုင်းမှာ44ကျင်ဆိုတော့တိုက်ပွဲရဲ့တတိတာတိမရှိတော့ညာလည်းပဲသူကဘယ်လိုပြောမလဲအခုလိုမျိုးတရဆက်ပဲပြောရမှာပါတောက်လျှောက်လာကျဲနေတယ်ဆိုတော့သူတို့ panic ဖြစ်နေတဲ့သဘောမျိုးအစိုးရလိုနေတယ်လည်းတစ်ဖက်ကမြင်လို့ရတယ်ကြောက်နေတာပေါ့နော်တကယ်မျိုးတင်းသွားမှာပြီးတော့သူတို့အနေနဲ့လည်းသူတို့ပုံသိပါတယ်ဒီမျိုးဒီပထဝီပေါ့နော်ဒီဟို geopolitics အရာပေါ့လေဘာလို့အရေးပါတယ်ဟိုသူတို့ရဲ့ရှင်းပြရင်ဗမာပြည်မရဲ့နေဆက်တကားပုံစံဖြစ်တာဟုတ်အဲ့လိုမျိုးပြူကြသွားမယ်ဆိုရင်ဟိုဘယ်လိုမျိုးတော့ဆက်တွဲဖြစ်လာနိုင်တယ်ဆိုတာမျိုးတွေပေါ့နော်ခုနလိုမျိုးပေါ့ဒီကဒီ TNL ကMLA PDF နဲ့တိုက်ထုတ်တော့စားပြီးမှပြူကြလာတော့စင်ကူးတို့မတရားတော့စသဖြင့်ပါသွားတဲ့ပုံစံမျိုးပေါ့နော်အဲ့လိုမျိုးပုံစံနဲ့သူတို့မြင်လို့ဖြစ်ပါလိမ့်မယ်အဲ့တော့ဒီမကြခင်ရပိုင်းတွင်းကလည်းပေါ့နော်ဒီ AA ကပေါ့နော်ချင်းဖွဲ့တွေကိုလက်နဲ့တက်ဆင်ပေးတာလည်းအားလုံးလည်းသိပြီးသားဖြစ်ပါရဲ့နော်အဲ့တော့တော်တော်လေးစစ်ကောင်စီကတော်တော်လေးကြောက်နေတဲ့အခြေအနေမှာရှိပါရဲ့နော်ကျွန်တော်တို့ကြည့်ရမှာတော့ကျွန်တော် KNU ရဲ့ဒီပြောရေးဆိုခွင့်ရှိသူမှာဆော့ဘရိုတော်နီပေါ့နော်ဒီစစ်ကောင်စီရဲ့ဖိတ်ခေါ်မှုနဲ့ပတ်သက်ပြီးတော့ဘယ်လိုမျိုးသူရဲ့ရွေချက်တွေရှိလဲဆိုတာကိုပြပြထားချက်နှောင်းကြည့်အောင်နော်ပြောရသည့်တိုင်အောင်အဖက်ဖက်ကိုကြည့်ပြီးတော့ပြောနေရတဲ့အနေအထားမှာရှိတယ်ကျွန်တော်တို့ကိုယ်တိုင်အသိဆုံးပဲအဲ့ဒါကြောင့်လို့အဲ့ဒါကြောင့်မလို့ကျွန်တော်တို့ဘာမှပြောစရာမရှိဘူးသူ့ရဲ့ရည်တည်မှုသူ့ရဲ့စွမ်းအားသူ့ရဲ့လူထုနဲ့အဆင်ပြေတဲ့ဟာကိုသူရွေးချယ်ပြီးတော့သူပြောနေတာဖြစ်ပဲအရေးကြီးတော့ကျွန်တော်တို့ဒီတော်လိုင်းကခိုင်မာမာဆက်ပြီးရပ်တည်နိုင်ဖို့အတွက်ဟာကျွန်တော်တို့ဘယ်လိုဆက်သွားမလဲဆိုတာကိုယ့်ရဲ့တော်လန်ရဲမူဝါဒအပေါ်မှာကိုကိုယ်တိုင်ကပဲကျင့်သုံးရမယ့်ဟာလေအဲဒါကြောင့်မှကျွန်တော်ဘာမှအထူးဆန်းပြောစရာမရှိဘူးကျွန်တော်တို့သိတယ်ဒီစစ်ကောင်စီကိုဘယ်လိုဆက်တိုက်ရမလဲဒီကောင်စီဒီစစ်ကောင်စီနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ရှင်သန်ဖို့အတွက်ကျွန်တော်တို့ဘယ်လိုလုပ်ရမလဲအိန္ဒိယချင်းနဲ့ကျွန်တော်တို့ဘယ်လိုနေပြီးတော့ဟိုဒီဒီသူတော့ဟိုတော့ဗောနော်တဟဇတာဖြစ်အောင်နေရမယ့်အနေအထားတွေဘယ်လိုရှိရဆိုတော့ကျွန်တော်တို့အသိဆုံးပဲဒီစစ်တပ်ကိုဘယ်လိုပြုပြင်ပြောင်းလဲလောက်ရမလဲဆိုတာကျွန်တော်လုပ်ငန်းစဉ်နဲ့သွားပြီးတော့အဲ့စစ်တပ်နောက်ဆုံးအစိုးရရဲ့အုပ်ချုပ်မှုအောင်မှာအရသာအစိုးရအုပ်ချုပ်မှုရှိရမယ်တိကျတူတို့လက်ခံမယ်နှစ်ချက်ကျွန်တော်တို့တီချောက်မယ်ဆိုတာ Federal Democracy တိုင်းပြည်ဆိုတာလူတိုင်းမငင်းဘူးအကွာပြောနေကြပြီတခါမှမရှိခဲ့ဘူးကျွန်တော်တို့တိုင်းပြည်မှာ Federal Democracy အတွက်လိုအပ်တဲ့ဖွဲ့စည်းပုံအခြေခံဥပဒေကခုမရှိသေးဘူးအဲ့ဒါကိုရေးဆွဲရမယ်ဆိုတာစစ်တပ်လက်ခံ2008လာပြောမနေနဲ့တော့နံပါတ်3ချက်နေ့တိုင်းနေ့တိုင်းအခုကလည်းတွေ့ဆုံဆွေးနွေးပဲထပ်ပြီးတော့ပြောတစ်ချိန်လုံးမှာပဲလာရှုပ်ဘုံသွားကျဲတာဘယ်နေရာသွားပုံပြနေရာနဲ့ရှောက်တော့ဘုံကြခြာလာပါလေဟိုမှာ green မှာပြောစရာမရှိဘူးတောင်းရောက်ကျဲနေတဲ့အခါကျတော့အဲ့လိုအပြောနဲ့အလုပ်ကတခုမှမညီတဲ့အခါကျတော့ကျူးလွန်ခဲ့တဲ့ဟာလေကျွန်တော်တို့ဘယ်လိုမှခွင့်မလွတ်နိုင်တော့ဘူးအဲကြောင့်ကျွန်တော်ပြောချင်တာကတော့ကျူးလွန်ခဲ့တဲ့များအရာတွေအားလုံးပြန်မတောင်းခံအဲ့ဒီ3ချက်လက်ခံမယ်ဆိုတော့ကျွန်တော်တွေ့ဆုံပွဲဆက်ပြီးတော့အရာရာအားလုံးကျွန်တော်တို့စနေအောင်ကျွန်တော်ပြောင်းလဲလုပ်ပြီးတော့ဖွဲ့စည်းပုံအခြေခံဥပဒေတည်ရှိလာတဲ့အခါကျွန်တော်တို့အတီကြပြန်ပြီးတော့ဒီလူတို့ဆန်တာခိုင်ပွဲနဲ့အတီပြုတ်ပြီးတော့ရွေးကောက်ပွဲပြန်လို့အစိုးရပြန်တက်လာနော်ကျွန်တော်တို့အဲ့ဒီချိန်ကျမှဝန်ဆောင်ပေါ်တော့အဲ့ဒီချိန်ကျမှပဲတည်ငြိမ်ဖြစ်လာတဲ့အခါကျမှတကယ်ရွေးကောက်ပွဲကိုလုပ်ရမယ့်အချိန်ဖြစ်တယ်အဲ့လိုရွေးကောက်ပွဲချိန်ကာလရောက်မှသာလဲကျွန်တော်တို့ကလက်ခံတော့မှာဖြစ်โอเคမနေ့ကပေါ့နော်ဒီတရုတ်က MMDA ကို last show ကို last show နဲ့စုပ်ပေးဖို့ပြောတဲ့သတင်းနဲ့ပတ်သက်ပြီးပေါ့နော်ဇာလိမကျော်ဘယ်လိုတုံးတက်ထားလဲတစ်ချက်နှောင်းကြည့်အောင်နော်ကအပေါင်းတပေါင်းလို့ဒီတပြိုင်ကမြိုင်မြိုင်ဆိုင်ဆိုင်ထိုးစစ်စင်ချလိုက်တာလာချိုရပါကဒီပြုံးနေမလဲကိုဝင်ဆောင်းမယ်ဒီဖြစ်တဲ့အချိန်မှာဖက်စစ်တဟာလုံးဝပြုံးကြမှုနီးပါဖြစ်သွားခဲ့ပါတယ်ဟုတ်တယ်ဒါကိုကြားကန်နိုင်ဖို့အတွက်တရုတ်ရဲ့အကျိုးစီးပွားအလဲထက်ပြီးလုပ်ပြီးတရုတ်ရဲ့နိုင်ငံတော်ရဲ့ဒုတိယအဆင့်ပြောလို့ရတယ်နိုင်ငံတိုင်းကဒီဝန်ကြီးကိုယ်တိုင်လာပြီးတော့အကျိုးစီးပွားအလဲထက်နေတယ်ကျွန်တော်တို့မြောက်ပိုင်း20 20ကိုရှမ်းပြည်မြောက်ပိုင်း20 20ကိုစစ်စင်ရေးကြီးကိုတက်တော့အောင်လှုပ်ချလိုက်ပြီးတစ်ဖက်ကဆယ်ရီဖောက်ချစစ်ကိုတက်အောင်လုပ်ပြီးတစ်ဖက်ကရေကောက်ပွဲတစ်ဖက်က
၎င်းရှင်နေပြည်သူကိုအာရုံနောက်အောင်လုပ်လိုက်နောက်ခုကအဲ့ချိန်မှာတရုတ်ကထပ်ပြီးပြည်လာတဲ့အခြေအနေအများကြီးအဲ့ဒီအချိန်မှာဒီကနေ့တရုတ်နိုင်ငံတော်သမ္မတရဲ့ရှင်းရှင်းလင်းလင်းဝင်ဝင်ကြီးကျွန်တော်တို့သိစေချင်လို့ထုတ်ပြန်လာလားဆိုတော့တရုတ်နဲ့ဝိုင်းဆွနီဝေးက MNDA ကိုဖြတ်ငါးဖြတ်နဲ့ဖြတ်တောက်မယ်ဆိုတဲ့အခြေအနေကိုကျွန်တော်သုံးသပ်ဆွေးနွေးကြရအောင်အဲ့တော့မာလာဆိုတဲ့မင်းအောင်ဖက်စစ်တဲ့အုပ်စုကိုတရုတ်ကလုံးဝပြုတ်ကျဘူးမလိုလားဘူးဆိုတဲ့အချက်တွေပါဝင်နေဆွေးနွေးပွဲတစ်ခုဝါနေဆွေးနွေးပွဲတစ်ခုကိုကျွန်တော်တို့ဖတ်လိုက်ရပါတယ်เนาะဒီ29ရက်နေ့မှာယူနီပီနဲ့တောက်ပိုင်းဖူးအာမြို့မှာတရုတ်နိုင်ငံရဲ့ဝန်ကြီးဌာနအာဆာအီယာသူကိုယ်စားလှယ်တိတ်ရွှေချင်းနဲ့ဝါကိုဝါကောင်းဆောင်တယ်ပြေဆုံးဆွေးနွေးခဲ့ပါလေအဲ့ဆွေးနွေးမှုကအဓိကတော့ MMDA ကိုဝါလက်နဲ့ရိတ်ခါလူတူလုံးဝမထောက်ပံ့မကူညီဖို့တစ်ချက်အဓိကကြပါတယ်နောက်တစ်ချက်က MMDA ကိုဖြန့်ငါးဖြန့်နဲ့ဖြန့်ငါးဖြန့်ဖြစ်တဲ့လက်စစ်ကြီးရေအင်တာနက်ထောက်ပံ့ရေးပစ္စည်းများလောက်သာဒီစေဝါတွေဖြတ်တောက်ဖို့ဖြတ်တောက်ထားပါတယ်ဖြတ်တောက်ဖို့ဖြတ်တောက်ထားပါတယ်လာချိုကပြန်ဆုတ်ပါဆိုတဲ့ရာသတန်လည်းရှိနေတယ်လို့ကျွန်တော်သိရပါတယ်ဒီတိတ်ရှိတွင်ဆိုတဲ့လူဟာအခုလာရှေ့ရနေမှာနေပြီးတော့လာရောက်တဲ့ဝိုင်းကြီးနဲ့သူလာရောက်တဲ့ခီးစဉ်နှစ်ချိန်လုံးပါခဲ့တဲ့လူဖြစ်ပြီးမင်းအောင်လိုင်းနဲ့တီးတန့်တွေ့ဆုံမှုကြီးဆောင်ရွက်ခဲ့တယ်လို့ဖြစ်ပါတယ်အဲ့တော့ MND လာစုပ်ကိုတိုက်တဲ့အချိန်မှာဆက်ဆံရေးထိခိုက်တယ်နေဆက်ကုန်ကလေးတွေထိခိုက်တယ်တရုတ်မြန်မာပိုးလမ်းမရဝင်းတဲ့ပိုးလမ်းမ BI စီမံကိန်းထိခိုက်တယ်နောက်ပြီးတော့အနောက်အုပ်စုကမြန်မာပြည်ရဲ့ကိုဝင်မဲ့လမ်းကြောင်းကြီးပွင့်သွားတယ်ဆိုတော့ဖွင့်ပေးလိုက်ခြင်းလို့ဒီကယူဆတယ်လို့ပြောလို့ပါအဲ့တော့တရုတ်နဲ့ဝါနဲ့ဆွေးနွေးတဲ့ MNDA နဲ့ပတ်သက်တဲ့အချက်၄ချက်တည်းမှာတရုတ်အစိုးရရဲ့သဘောထားအချက်၄ချက်တည်းမှာလာရှိုးမြို့ကို MNDA သိမ်းပိုက်တာကိုလုံးဝအတိမတ်မဖြစ် MNDA ဒီအမေရိကန်အစိုးရနဲ့နောက်ဆိုတာထောက်ပံ့တာအမျိုးသားညီညွတ်ရေးအစိုးရ NUG နဲ့ပြည်သူ့ကော်မတီတပ်ဖွဲ့ MPDF တို့စနေကိုဆက်ကျင်နေတော့အင်အားစုမြန်နဲ့ပူပေါင်းပြီးစစ်ကောင်စီတုတ်ကြရေးရှေ့တန်းတက်ဦးဆောင်ရွက်နေသူဖြစ်တဲ့အတွက်လက်မခံဘူး။နံပါတ်3တေယုတ်အစိုးရနဲ့ပူပေါင်းဆောင်ရွက်နေတဲ့တောင်လေညာဟန်ဆောင်နေလေညာပြီးတော့ဗျာ။ဟန်တေယုတ်လူမျိုးများလွတ်မြောက်ရေးယူဆဖို့ဖြန့်ချီနေပြီး PDF နဲ့ရှုပ်ဝက်ပူပေါင်းကမန္တလေးကိုထိုးစစ်ဆင်မယ်ဆိုတဲ့အကြံစီရှိတာကိုသူတို့လုံးဝလက်မခံဘူး။ဟန်တရုတ်လူမျိုးတွေလွတ်မြောက်ရေးဆိုရဲ MNDA ဆိုရဲအုပ်ကန်တက်တယ်သူတို့ကြားထဲမှာစိုးရိမ်မှုကသူတို့ပြည်တွင်းထကြွမှုတွေတရုတ်ပြည်တွင်းပြည်သူလူတို့ပေါ့နော်ဒါတွေပါသူတို့စိုးရိမ်လာဖို့ရတယ်ဒီကျွန်တော်တို့စဖို့ရပါအဲ့တော့ကိုကန်ဆိုတာကစဘာမဆိုင်ပြုံးနိုင်ဘူးလေအဲ့တော့ဆန်တို့စေဝါတို့လက်စစ်မီတို့ရေတို့လောင်စာတို့ပိတ်ပင်ထားတဲ့အတွက်လက်ရှိကိုကန့်ဒေတာခန့်တွေဟာခက်ခဲမှုနဲ့ရင်ဆိုင်နေရပြီဒီလိုဖြတ်ငါးပြတ်အလုံးစုံဖြတ်တော့ပိတ်ဆို့ရည်သည် MNDA ဟာတရုတ်စကားကိုနာခံလာအောင်ဆောင်ရွက်နေတာလို့ဖြစ်တယ်လို့ဆိုပြီးတော့ဒီဆောင်ရွက်ချက်ဟာကဘာကြီးနဲ့သက်ဆိုင်တာလို့ကျွန်တော်ဒီနေရာကပြောလို့ပါတယ်ဖြတ်ငါးပြတ်ဆိုတဲ့ဆောင်ရွက်ချက်ဟာပြည်သူလူထုကိုဥတီဆောင်ရွက်နေတာဖြစ်တဲ့အတွက်လူသားချင်းစာနာမှုနဲ့ရှင်ချင်းပြောရရင်အနိုင်ကျင့်ပြိနေမှုကဘာကြီးသိအောင်ကြော်ဒီနေရာမှာနေပြောလို့ဟုတ်ကဲ့ဒါတော့ဆရာလေးမျိုးကျော်ပြီးလူဖိုင်လေးဖြစ်ပါရင်เนาะအဲ့တော့ MMD ရကတော့ဗောနော်တော်တော်လေးကိုအကြက်တဲတွေ့နေတဲ့အခြေအနေမှာရှိပါရင်เนาะစစ်ကောင်ဒီတရုတ်ရဲ့ဒီဖြတ်ငါးဖြတ်အစီအစဉ်နဲ့သူတို့ဖြတ်ခံရတဲ့ရိတ်ခါတွေပါရေမိအစုံဗောနော်အဆောက်အအုံရဖြတ်ခံရတဲ့အခြေအနေကနေအခုလိုမျိုးဗောနော်အမိတ်ပေးလိုက်တယ်ဗောနော်ဒီ last show ကနေပြန်ဆုပ်အမိတ်ပေးတဲ့အပေါ်မှာသူတို့ဘယ်လောက်ထိလုံနိုင်မလဲဗောနော်ပြန်ပြီးတော့အခုခံမလားနောက်ဆုတ်သွားမှာလားငါစကားနာတော့ပြောတကယ်ပဲစိတ်ဝင်စားဖို့ကောင်းပါနော်ဘာဖြစ်လဲဆိုတော့လာရှူမြို့ကသူတို့အသက်သွေးချွေးအများကြီးပေါ့နော်ပေးဆက်ပြီးမှရခဲ့တဲ့မြို့ဖြစ်တဲ့အတွက်ပေါ့နော်သူတို့ဘလို့ဆုံးဖြတ်မလဲဆိုတာလည်းတကယ်ပဲစိတ်ဝင်စားဖို့ကောင်းပါတယ်အဲ့တော့သူတို့ကြီးညာထားတဲ့အတိုင်းပဲပေါ့နော် NUG နဲ့မပူပေါင်းမှုဆိုရင်တော့ဒီကိစ္စတော့မဖြစ်နိုင်ဘူးပေါ့နော်အဲ့တော့သူတို့ခြေနေလေးပေါ့နော်ထူးခြားမဲ့ခြေနေလေးဒီကြပိုင်းမှာမြင်တွေ့နေရမှာနော်ကဲနောက်ဗီဒီယိုတစ်ခုကတော့ online မှာဟောင်းနေတဲ့ဘောမာတွေပေါ့နော်ဒီခွေးတွေကိုမောင်းပြီးတဲ့ကိုစီဗီဒီယိုကြည့်ရမှဖြစ်ပါတယ်နော်ဖြစ်နေတဲ့တချို့တဲကဖြစ်ပေါ်မှုဖြစ်အောင်လို့နှုတ်ဆော်နေတာဒီဘယ်ကနှုတ်ဆော်နေတာလဲဆိုတာကိုကျွန်တော်ထောက်ပြမှာမကြည့်သွားပါကဲထိုင်းမှာပြဿနာတွေမြောင်မြောင်ဆိုဖြစ်ပေါ်နေတာဘယ်လိုမျိုးလူတွေလှုပ်ဆောင်လို့လဲဆိုတာသူတစ်ချက်ထောက်ပြဖြစ်ပါနော်နော်အခုဒီမှာကြည့်လိုက်ဒီတင်ထားတဲ့ပို့အားလုံးတွေ့လို့ဖြစ်ပါမယ်နော်ဒါတို့ရုံရှိမှာဒီမြန်မာပြည်သားစက်ကျင်တဲ့
เนาะดิไทยน่ะละโชว์ပြောတဲ့ဗီဒီယိုဖိုင်ကွန်မန့်မှာဝင်ကြည့်မှာဒီမှာဒီပို့ဆိုတင်ထားတာဒီမှာကြည့်တာအကဲကဲ AUG PCG ခွက်ခေါက်တို့မင်းအောင်နိုင်စီပို့မယ်တဲ့ဟိုကပြောတာမင်းအောင်နိုင်စီပို့မယ်လို့ပြောထားတာမဟုတ်ဘူးဟိုကပြောတာက AUG အဖွဲ့အနေနဲ့ဒီပန်းချံမှာတွားတယ်ပန်းချံမှာတွားတဲ့ကိစ္စမှာတို့ဟိုမိန်းကလေးတယောက်ဖြတ်သွားနေတောင်မှနော်သူတို့ဘက်ကစိုက်ကြည့်လို့ရှိရင်အစင်ပြေဘူးဒါကြောင့်မလို့တက်ဆိုင်ကဖွဲ့တွေနေနဲ့ဒါစစ်စစ်ဖမ်းစစ်စစ်သိကြည့်ဖို့ပေါ့သူတို့မျိုးပြောတဲ့ဇာကမင်းအောင်နိုင်စီပို့မယ်လေတခွန်းမှမပါဘူးနော်တော်လိုင်းရင်ဘက်ကိစ္စနဲ့တခွန်းမှမပါဘူးနော်ဒါပေမဲ့အဲ့ဒီထဲမှာတင်ထားတာမြန်မာနိုင်ငံအလံနဲ့ဘောမအကောက်အတုနော်အဲ့ဒီအကောက်အောက်ထဲမှာဘာတွေမှတ်ထားလဲဆိုတာကျွန်တော်တို့လက်ကြည့်ကြကျွန်တော်အားလုံးမြင်အောင်ပြခြင်းလို့နော်ဒါကြောင့်မလို့ထိုင်းမှာတကယ်အမုန်းတရားပွားများအောင်မှွေနေတာဒီဘယ်အတန်းစားရလဲဘယ်ဒူတွေရဲ့လက်ချက်လဲဆိုတာကိုကကိုမြင်အောင်ကျွန်တော်ဒီဗီဒီယိုဖိုင်လေးကိုရီရှင်းလုပ်ပေးတာเนาะပြထိုင်းကလေးတွေရဲ့ចောင်းကားမီးလောက်လား AMG ထောက်ပို့တွေကမီးရှို့တာလားမသိဘူးတဲ့တင်ထားတဲ့အကောင့်ပေါက်ကက်တွေရှောက်ရတာเนาะဓာောင်းပေါုံလို့ညောင်ရွက်ပေါုံလို့မြန်မာနိုင်ငံအလံပေါ့ဒီမှာကြာကြာနေရတာမဟုတ်ဘူးတဲ့ဘောမတွေမှာကြည့်လိုက်အမ်အကောင့်တူနဲ့တွေ့ရเนาะတော်ပြီလေထိုင်းနိုင်ငံကြီးတန့်တာပေါ့အမှကြည့်လိုက်အာဒီကောင်ကတော့အကောင့်အစ်စ်เนาะဒါမှကဲလို့ပြောပါတော့ထိုင်းနိုင်ငံမှာဒီမြန်မာတော်တော်များများကဒီထိုင်းနဲ့မြန်မာတွေကြားထဲမှာပြဿနာဖြစ်အောင်အဲ့လိုမျိုးရှောက်ပြီး post ရှောက်ရင်းနေကြပါတော့အဲ့ဒါကိုကိုစီကလိုက်လံဖော်ထုတ်ပြီးတော့သူတို့ပြန်ပြီးတော့ခွေးပေါင်းနေတာဖြစ်ပါတယ်နော်ကြည့်အဲ့တော့ပြောချင်တာကနော်လက်ရှိထိုင်းမှာသူတို့နိုင်ငံမှာလဲသူတို့နိုင်ငံရဲ့အကြောင်းတရားရှိတယ်ဟုတ်တယ်မလားပြည်သူတွေကျင်းနှက်ချက်မကျင်းနှက်ချက်ရှိတယ်သူတို့နိုင်ငံဖြစ်နေတဲ့ပြဿနာလက်ရှိဖြစ်တာဒီနော်ခွက်ခေါက်တွေကြောင့်ခွက်ခေါက်တွေကြောင့်ပြောနေတာတော်လန်ရေးက2024မှာစဖြစ်တာထိုင်းမှာ2021အာနာသိန်းသာဇာကအချိန်မှာထိုင်းမှာအလှူခံဘလောက်များခဲ့လဲ။တော်လှန်ရေးလုပ်တဲ့ပြည်သူဘလောက်များခဲ့လဲ။အခု2024ရောက်တဲ့အချိန်မှာ2021ကလုပ်တဲ့အင်အားလောက်ထိုင်းမှာလုပ်နေကြသေးလား။ပြောချင်တာကဘယ်အချိန်ကများခဲ့လဲ။များခဲ့တဲ့အချိန်မှာတော့ဘာမှမဖြစ်တဲ့ဟာနဲနေတဲ့အချိန်ကျမှဖြစ်တာတော်လှန်ရေးကြောင့်လား။မင်းတို့ကောင်တွေရှာရိုးမရှိတိုင်းဒီကွင်းကိုဆင်ပြီးတော့ရှင်းရှင်းပြောရရင်တော့သူ့ထိုင်းနိုင်ငံကြားပြည်နာကိုမြန်မာပြည်သားနဲ့ရန်တိုက်ပေးနေမင်းတို့မရှက်ဘူးလား။မင်းတို့ထင်တာကဘာလဲ။မြန်မာပြည်သားတွေဖမ်းရင်တော်လှန်ရေးဘက်ကလူတွေပဲရွေးဖမ်းမယ်မင်းတို့ကထင်တာလားထိုင်းနိုင်ငံဆိုတာမြန်မာမင်းတို့မြန်မာပြည်ကစစ်ခွဲတယ်လို့ပေါက်ပန်း40အုပ်ချုပ်တဲ့တိုင်းပြည်မဟုတ်ဘူးနားလေလားသိလားသူတို့အစိုးရသူတို့နိုင်ငံမှာလူလူလိုအုပ်ချုပ်တယ်ဥပဒေကိုဥပဒေလိုကျင့်သုံးတယ်မင်းတို့မြန်မာပြည်ကမင်းတို့ဘောမတွေဖေတင်ထားတဲ့စစ်ခွဲတွေဒါလိုရင်တမျိုးမလိုရင်တမျိုးပေါက်ပန်း40လောက်တာသူတို့နိုင်ငံမှာအဲ့လိုလုပ်ဘူးဒါကြောင့်မလို့သူတို့နိုင်ငံတိုးတက်တယ်သူတို့ပြည်သူပြောတဲ့စကားကိုလည်းသူတို့အစိုးရနားထောင်တယ်နော်အေးဘီသူကဘယ်ဟာမကြိုက်ဘူးသူတို့ကသူတို့ညှိယူတယ်မင်းတို့မြန်မာပြည်မှာလို့အခုလက်ရှိနော်လက်ရှိထိုင်းနိုင်ငံသားတွေသူတို့အခုမြန်မာပြည်ရဲ့အကြောင်းကိုထောက်ပြနေတဲ့ဒူတွေရဲ့အောက်မှာတွားကြည့်လိုက်အဲ့ဒီမြန်မာပြည်သားအယောင်ဆောင်ဘောမအကောက်အတုတွေနဲ့ပဲတွားပြီးတော့အမုန်းတရားတွေပွားများအောင်ရောက်ပြီးတာဟုတ်တယ်ဒါအောင်လဲထိုင်းလူမျိုးတွေများများတိဖို့လိုတယ်တကယ်အောက်ကနေမိတို့ရန်တိုက်ပေးနေတာဒီလက်ရှိမြန်မာပြည်ကစစ်အာဏာရှင်မွေးထုတ်ထားတဲ့လက်ပါစီအကြမ်းဖက်တစုကနော်ထိုင်းပြည်သူနဲ့မြန်မာပြည်သူမတက်မြက်အောင်စူပူမှုဖြစ်အောင်ထိုင်းနိုင်ငံမှာစူပူအောင်လို့လာပြီးနှုတ်ဆော်တွေးထုတ်နေကြတာ။ကဲကိုစီပြောတဲ့အတိုင်းပဲပေါ့နော်။ဒီရဲ့ပြဿနာတွေအားလုံးကတော့ဒီစစ်ကောင်စီရဲ့လုပ်ရည်တွေဖြစ်ပါတယ်နော်။အဲ့တော့စစ်ကောင်စီလုပ်ရည်ဒီမှာဒီဘောမတွေပေါ့နော်။ဒီစစ်ကောင်စီရဲ့ဘောမတွေလုပ်တဲ့ဟာတွေပေါ့နော်။သူတို့လည်းဒီရဲ့အကျိုးတံပြန်ခံစားမှာဖြစ်ပါနော်။လာရှုမျိုးကိုဘုံကျတဲ့ကိစ္စနဲ့ပတ်သက်ပြီးတော့ဗောနအလုံးလည်းသိပြီးသားဖြစ်တယ် MMD ကတော့အခုချိန်ဒီလက်တော့ပြန်လာတယ်လည်းမတွေ့ရတယ်အပြင်ကိုတရုတ်ရဲ့ဒီလာရှုမျိုးကနေစုတ်ဖို့အမိတ်မှာသူတို့ထပ်ပြီးတော့ရသွားတာဗောနအဲ့တော့သူတို့ဘယ်လိုဆုံးဖြတ်မလဲဆိုတာတော့တကယ်စိတ်ဝင်စားဖို့ကောင်းသလိုအဲ့ဒီသူတို့ရဲ့အခြေအနေကိုဗောနဒီမှာကျော်မျိုးတို့ကဘယ်လိုမျိုးလောက်ပြောင်းပြောဆုံးနေဆိုတာလည်းတစ်ချက်တော့နားထောင်ကြည့်အောင်နော်ဘုံကျဲခံရတာ17ချိန်ဗောန17ချိန်မြောက်ရှိသွားပါပြီကျွန်တော်တည်17ချိန်မြောက်ရှိသွားပြီဗောနတော့ဟိုပြောရရင်တော့ MND TNLA ဆိုတဲ့ဒီသုံးဘွယ်ကိုအကျံဖက်သမားတွေပါလို့အကျံဖက်အုပ်စုပါလို့ကြီးညာပြီးတဲ့နောက်ဘုံကျဲခံရတာက17ချိန်ရှိသွားပြီ MND လာရှိုးမြို့တမျိုးတည်းအဲ့တော့လာရှိုးမြို့ရဲ့အပါဝင်ဒီ MND A ကဟိုဘာလဲ MND ထိချုပ်ထားတဲ့နေမြေလို့သတ်မှတ်ထားတယ်သူတို့ပြောတဲ့အဲဘာလောက်ကိုင်းသိန်းဒီအဲ့နှစ်မြို့နယ်တွေကနေရာပါအပါဆိုရင်25ချိန်ရှိပြီအဲ့တော့ဒီနေ့ညသွားရင်26ချိန်ပေါ့မနေ့ကဆိုရင်28ချိန်ပေါ့လာမှာပေါ့နော်အဲ့လိုတော့ရှိတယ်ဆိုတော့အချိန်ကြီးတော့ထိုင်ကြီးနေလို့ကျွန်တော်တို့ကဘာလို့ဆိုတော့ဟိုလောက်ပေါ့နော်ဟိုဘာလဲဆိုတော့ထိုင်ပြီးပင်တာလီချိုးနေတာပေါ့နော်ဘယ်လိုချိန်ရှိသွားပြီပနေ့ချိန်ရှိသွားပြီခဏချိုးနေဒါပေမဲ့အဲ့မှာထူးကြတာပေါ့နော်ထူးကြတာပေါ့လာချိုးဒီနေ့မနေ့ကဘုံကျတာဆိုရင်ပြတော့ဒီဘုံချောင်းပေါ့ဘုံချောင်းတေးဘုံချောင်းဒါသတင်းတွေမှာခင်ဗျားတို့မြင်ပြီးပြီသတင်းဌာနအသီးသီးမှာဖော်ပြထားတယ်တော့တွေ့ပြီးပြီအဲ့တော့ဘုံချောင်းမှာဘုံကျလိုက်တယ်အဲ့ဘုံချောင်းကဘုံကျလိုက်တဲ့ခါကျတော့အဲ့ဘုံချောင်းကိုနာစစ်တပ်ကသတင်းရတာကရှင်းတယ်သူကဒီပုံကြောင်းထဲမှာကိုကန့်တပုံကြီးပုံနေရဲဆိုတော့သူကသိတယ်ကိုကန့်တပုံကြီးစတဲ့ချနေရဲဆိုတော့သိတော့
ီးလဲပြီးခိုင်မာပြီးဆိုကျွန်တော်ကျဲထည့်တာစော်ထည့်တာအဲ့တော့ကိုကန့်တဲ့ပုံတွေကအဲ့မှာဟောဖြစ်နေတယ်ဆိုတော့အဲ့မှာလွန်ခဲ့တဲ့3ရက်လောက်က3ရက်လောက်ကစရိုက်နော်တော်ဒီဆို4ရက်မြောက်ပေါ့3ရက်စရိုက်ကအင်တာနက်မရတော့လာရှိုးမှာအင်တာနက်လုံးဝမရအောင်အင်တာနက်ဖြတ်တော့တာဘာလို့ဖြစ်လဲဆိုတော့အင်တာနက်ဖြတ်တော့တဲ့အကြောင်းကလာရှိုးမှာစစ်တပ်ကိုသတင်းပေးနေတဲ့အဖွဲ့တွေရှိတယ်အဲ့ဒီအဖွဲ့တွေကဖုန်းနဲ့ပေးတယ်အင်တာနက်ကနေဖုန်းဟိုပြီးအောင်ကျဲတော့တယ်4ရက်ရှိပြီတဲ့4ရက်လို့တော့မပြောရသေးဘူးအုံဆိုကျဲသွားတယ်ပြီးသွားအောင်4ရက်တောင်မပြည့်ဘူးကျဲသွားအောင်အုံဆိုကဲမင်းခင်ဗျားတို့အဲ့ဒါဖုန်းလိုင်းဖြုတ်လို့မကဘာဖြစ်ဖြစ်တက်ကအဲ့ဒီထက်ကသတင်းပေးရှိတယ်ဗျလို့တို့ကပြောရင်တက်ကအဲ့ဒီထက်ကသတင်းပေးကြောင့်ကျဲတာမဟုတ်ဘူးအပေါ်မှာပြင်းအပေါ်မှာရှိနေတယ်လာရှုပ်ပြီးအပေါ်မှာရှိနေတယ်ပဲကျွန်တော်ပြောတာအပေါ်မှာရှိတယ်အဲ့အပေါ်ကနေပြီးတော့ကင်းထောက်တယ်ပြီးရင်လက်လောင်တွတ်ထားပါဗျာတွတ်ပြီးတော့အချင်းချင်းကြည့်လိုက်တယ်အဲ့ပြီးတော့မှဇာကွက်ချပြီးတော့ဘာပါပါဆိုပြီးတော့အမှတို့နေရာကျတော့လေကန်ကောင်းတဲ့နေရာကျတော့လေလင်းမှာအညွန့်ပါသွားတယ်လင်းကပြန်တက်တဲ့မိနိုင်ဝက်လောက်ရှိမှာပေါ့ဗျာကြာသွားမှာပေါ့စပြန်တဲ့နေရာကနေပြင့်မဲ့နေရာတိကိုနိုင်ဝက်ကြာတယ်ဆိုပါစို့နိုင်ဝက်ကြာမယ်ဆိုပါစို့ပြင်ဆင်ရတာစပါတော့ဒါပဲကြာဆိုအဲ့အချိန်မှာနောက်ဆုံး latest update ဟောပါတော့ point ပေါ့နော်မပါသွားဘူးဆိုရင်အညွန့်ပါ latest updateအညောကိုမြေပြင်ဖွင့်တဲ့တိုက်ရိုက်စကားမပြောလိုက်လို့ latest update ကိုမပါသွားဘူးဆိုရင်တော့အဲ့မှာတချို့ကအဲ့ဒီအချိန်ကြမှာအဲ့ဒီနားလေးမှာမိနစ်9မိနစ်လို့မှတစ်မိနစ်လို့ကြမှာစိတ်ပြောင်းပြီးတော့အချမ်းညာပြောင်းသွားတာမျိုးရွှေ့သွားမှုဆိုတော့အဲ့ဒီအကျဲခံလိုက်ရနေရအုံဆိုတာအကျဲခံလိုက်ရမယ်လူတွေအသေးပြောင်းနေသွားတယ်ဟုတ်ပြီရှင်းရှင်းလေးလေးရီမန်းချက်ကတိုက်ခဲ့ရီမန်းချက်ကကိုကန့်တပုံလေးကိုကျဲတာအဲ့တော့ကိုကန့်တပုံလေးထုတ်ပြန်ချင်းမှကြတော့ကိုကန့်တပုံလေးတယောက်မှမသိဘူး၁၇ချိန်ကျဲတာတော့တယောက်မှမသိဘူးထုတ်ပြန်ထားတာတယောက်မှမသိဘူးဆိုတော့နော်ဆက်တဲ့ချိန်တိတိကျဲတာတော့ကိုကန့်တဘုံတယောက်မှမသိဘူးဆိုတဲ့သဘောမျိုးကိုကန့်တဘုံကထုတ်ပြန်ထားတာဖြစ်တဲ့အတွက်ကိုကန့်တဘုံကမသိသေးတာရီမန်းချက်မရောက်ဘူးတန်နေတဲ့ရီမန်းချက်မရောက်သေးတဲ့အတွက်ထတ်ကျဲဒါပဲရှိတယ်ဟုတ်လားရီမန်းချက်မရောက်ထတ်ကျဲပေါ့ဒါပဲရှိရီမန်းချက်မရောက်ထတ်ကျဲရီမန်းချက်မရောက်သေးပဲနဲ့ရက်မလားတန်နေနဲ့ရက်မလားပေါ့ကျွန်တော်တော့မထင်ဘူးသူကရှင်းနေပြီဒီလောက်ပြားတက်ကဆက်တဲ့ချိန်တိဘုံကျဲတော့ကိုကန့်တဘုံကတယောက်မှမသိဘူးဆိုတော့အေးအဲ့ဆိုတော့မသိသေးဘူးဆိုရင်တော့ထတ်ကျဲဦးမရှိတာပေါ့ကွာထတ်ကိုကျဲမှာမဘူးနဲ့အဲ့ထပ်ကိုကျဲနိုင်မယ်သဘောရှိတယ်။အဲ့တော့ဒီနေ့ညလည်းကျဲနိုင်တယ်၊မနက်ဖြန်လည်းကျဲနိုင်တယ်၊တပတ်ခါလည်းကျဲနိုင်တယ်။အဲ့တော့နောက်ရက်တွေလည်းကျဲနိုင်တယ်။ဘယ်နေ့ကျဲမလဲလဲကျွန်တော်မသိနိုင်တော့ဘူး။အဲ့တော့ကိုကန့်တပုံလေးတယောက်မှမသေးသေးမှတော့ဗျာ။မသေးဘူးဆိုမှတော့အဲကိုကန့်ထုတ်ပြန်ကြကြကိုကန့်တပုံလေးတယောက်မှမသေးဘူးဆိုမှတော့တက်နေနေရတော့ဆက်ပြီးတော့သူကိုကန့်တပုံလေးကိုထပ်ပြီးတော့ကျဲမယ်သဘောရှိတယ်။သေတယ်ဆိုပြီးတော့မှသေတယ်ကိုကန့်တပုံလေးသေပြီးတော့တယောက်မှမရှိတော့ဘူး။ကိုကန့်တပုံလေးလာရှုပ်မြို့နဲ့ထွက်ပြေးကုန်ပါပြီဆိုမှပဲတက်ကကျဲတာရက်ကောင်းကြသွားလိမ့်မယ်။ကဲကြားရတိုင်းပါနော်အဲ့တော့ MDA ကဒီနောက်မဆုတ်ဘူးဆိုရင်တော့နောက်မဆုတ်ချင်ကျဲမယ်ဆိုတဲ့အနေအထားမှာတွေ့ရပါတယ်နော်အဲ့တော့အခုချိန်မှာတော့ပေါ့နော် MDA ရဲ့ဆုံးဖြတ်ချက်ကတော်တော်လေးကိုရေးပါတဲ့အချိန်မှာရှိပါတယ်နော်ကဲနောက်ထပ်ကြည့်ရမယ်ကျွန်တော်ဗီဒီယိုလေးရတော့နော်ဒီအဲဒီဘုံမှုဒါဘောနဲ့ဘုံမှုတင်လင်းအောင်ပေါ့နော်ကျွန်တော်တို့ဒီဘိုးကြီးထက်မြတ်တို့ရဲ့စကားကိုအများနဲ့တွေ့ရတဲ့ဘုံမှုတင်လင်းအောင်တို့ပထမအဆုံးစာတွေ့ပြချက်ပုံလေးကိုပြန်ပြောထားတဲ့ဗီဒီယိုဖိုင်လေးဖြစ်ပါရနော်အဲ့တော့ဗိုဒါဘောကဗိုဒါဘောစီမှာသူတို့ကဒီဘိုးကြီးတင်လဲအောင်ကပေါ့နော်ဘုံမှုတင်လဲအောင်ကပေါ့နော်ဒီအလင်းဝင်တာဖြစ်ပါရနော်အဲ့တော့သူတို့ဘာတွေပြောလဲတစ်ချက်တော့ကြည့်ရအောင်ဟုတ်ကဲ့အဲ့ဒါဗီဒီယိုတကယ်ကြီးကဆော်လာဟက်ပြီးဝိုင်းကူကဆက်ကြည့်ရအောင်ငါစစ်စီရေးမှာရာဒီအမြင့်ဆုံးနဲ့အဟိုတင်းဆုံးသူကပါရမဘူးဆုံးပဲဟုတ်ပါလားအဲ့ကြောင့်မို့သူကမမြင့်ဘူးငါပြစ်ထားတယ်ဆိုတာဒီလိုထားကြည့်တာဒါပေမဲ့စောကောကိုတာဝန်ပေးထားတယ်ပြောပြောလေစောကောတကယ်ချင်းပါဘိုးလေးနဲ့ဒါပေမဲ့သူ့ကိုလွတ်ထားနေနေပြစ်ပေးတာကျွန်တော်နိုင်ပြီစောကောပြောတယ်အဲ့တော့ကျွန်တော်မကောင်းမောက်လေးလို့တကယ်ကြီးကကြာနေခဏလေးကြာစိတ်ထိခိုက်နေပါဦးအတင်ငယ်ပြောပြအနာဘာလို့တကယ်ရုပ်ထားတာကြည့်နေတယ်ဒါပေမဲ့မဟုတ်ဘူးတကယ်ပြောတာဒီတော်လာရင်မှာဒီဒီနယ်ပယ်မှာအရာသူအမြင့်ဆုံးနဲ့အစီအစဉ်ဆက်လုပ်တာတကယ်ကြီးပဲရှိတယ်မှန်ပြီပြီးတော့ငါဆစ်စီရေးနေနေမှာလာပြီးတော့ပြက်ကြည့်ဘူးမှမရှိဘူးအဲဒါကြောင့်မို့ဒီဒေါ်လာရေးရပြရုပ်ပဲဒီဒီတို့ဒီစစ်တွေသားပဲပေါ့နော်ဒီစစ်တွေသားတော့နိုင်ငံလုံးတော့မပြောပါဘူးဒါပြီးရင်ဒါတစ်ချိန်ချိန်ကြရင်ဒါဘယ်လိုဖြစ်တာသူလည်းဓာတ်ဆွေလည်းထဲမှာဘာသူကပဲရတယ်တို့လည်းထဲမှာလည်းတော့သူကလည်းရအောင်ပဲဟုတ်တယ်မဟုတ်လေဒီဒီယာတူးဒီပါဝါတွေကိုစွန့်ပြီးလာလို့ဆိုတာမလုပ်ပါဘူးဘူကြီးအစ်စင်တော်မှပဲမနေ့ကခုတင်းနေတာဟိုပြောဒီပြောပြောနေတာသွားကောလုံးဘာမှပဲမိမပါလာရပြီလို့မိမလည်းပုံသက်မရသွားပြီတကယ်ကြီးအမောက်ပြစ်တတ်လိုက်တော့တယ်ဟာတကယ်နဲ့ရှီရတွေ့လာတွေ့လာနဲ့ဟောဟိုကြည့်တော့နောက်တစ်ယောက်ထပ်စာပေးရမှာမသိဘူးဘူးတလဲအလေးဝင်တော့သူမိမကခေါ်ပြီးဖို့ကိုယူပြီးတောင်းပန်တယ်ဆိုတဲ့အချိန်လေးတွေ့ပြထားပါနော်ခုညီကိုလေးလိုရတော့ခုချိန်ကြတော့ပြစ်တတ်လိုက်ပါတော့ဘယ်လိုသားပြစ်တတ်မလဲလို့ပြောတာပါဘူးသူကကူလောက်ပါတော့သူ့ကိုသူကူလောက်ပါတော့ဆိုတယ်ပြီးတော့သူကလည်းအတူတားထားတယ်လေသူကလည်းသူကလည်းအေးကိုကယူလဲသူကတခုတည်းမျိုးတွေးနေဦးမယ်အမ်တို့ကူလည်းလုံးမလာဆိုရင်အညာလည်းတညာလုံးမအေးတကယ်ချင်းနဲ့ခင်တာလဲကြောပြရဲ့ယူစင်တယ်အေးဘယ်လိုဖြစ်ကြသေးလဲသူ့လူနဲ့ကိုယ်နဲ့ဘယ်ဒီဇိုင်းနေတာဟာသူ့အလူကပုံစံအိုးလေဒီကောင်ကြီးရက်ွက်ထဲမှာဆင်းလာကျွန်တော်အခုတွေ့ပြီးတဲ့ရောဘယ်ဒီဇိုင်းဟာဘယ်လိုပုံစံမျိုးတွေ့လဲတရားနဲ့တရားကနှက်ချိန်ထားလိုက်ရင်ဘယ်ပြီးပြည့်ရလဲဟာအဲ့ဒါဆိုတော့ဟုတ်အဲ့ဒါဆိုတော့ဒီလိုလို့အာသူတို့လည်းပြောလိုက်သူတို့ရာစီဦးမှာ
ငါလည်းလာခဲ့မယ်ဒါပေမဲ့မင်းတို့တိနေသုံးခေါ်ပြီးတော့လက်နဲ့ကိုထူချအဲ့လိုမျိုးဖုံးနေပြောတော့ငါတော့တော့လဲတော့လာတော့လာတော့အဲကူရောက်တော့သူတို့တွေအဲအေးဆေးခိုင်ပြီးတော့ပြည်ပုတ်တွေရိုက်အဲငယ်ချင်းဆေးလာတော့အဲနဲ့တကယ်ရှိတော့အဲတော့ဒါတိုက်နေဤတန်းတန်းတော့အဲ့ဒါယုံကြည်မှုမရှိရင်ပြစ်မှာအဲ့ဒါအဲ့တော့အဲတော့တကယ်ကျုပ်လေးစားလိုက်တာလည်းပါတယ်သူလည်းတာအောင်ယူတယ်လေသူလူတွေနောက်ဆုံးနောက်ဆုံးများကျွန်တော်ပြောတာဟုတ်လားသူလည်းဟိုတည်းမဖြောက်ဘူးဆိုရင်သူလည်းပြည်တယ်လေပြည်မှာပဲကဲသူလူတွေပြန်ဆုပ်ပြောပြောညင်းရင်းနဲ့ပြန်ပြည့်လို့ရတယ်လေသူလူနဲ့ကိုလူနဲ့အတူတူပဲနော်ဒါပေမဲ့တကယ်ချင်းလူကနှစ်ယောက်ပို့လားမသိဘူးအဲ့နှစ်ယောက်ကပြေးသွားတယ်လေဟမ်သူကကျွန်တော်တို့လူက900လားမသိဘူးသူက900လားမသိဘူးညဒါပေမဲ့နှစ်ယောက်ပြောတော့လူက level ချင်းဟုတ်လားအေးနေကြတာအေးတော့ရှင်းသွားလားဒါပေမဲ့တကယ်ချင်းအဲ့ဒါသူပြောသူဆောက်မယ်အဲ့တော့နောက်ဆိုရင်ဒီပြည်နယ်နှစ်တိုင်းအသီးသီးမှာဒီလှုပ်လှုပ်ရွရွနဲ့ကြော်ညာမဲ့ဒီမြို့အဝင်တွေမှာပေါ့နော်ဆိုင်မုတ်ကြီးကျွန်တော်ထားဖို့အစီအစဉ်ရှိတယ်အဲ့ဒီဆိုင်မုတ်ကြီးဒီမှာဒီတခန်းတနာနဲ့စမ်းပြတဲ့စကလုံးတွေနဲ့အဲ့ဒီကျွန်တော်တို့စကလုံးတွေမြင်လိုက်တာနဲ့လှုပ်လှုပ်ရွရွဖြစ်သွားမဲ့ဒီဆိုင်မုတ်ကြီးပေါ့နော်အဲ့အဲ့တော့ရန်ကုန်မြို့မှာကျွန်တော်ဘာချိတ်မလဲဆိုတော့ဒီကျွန်တော် online ပြီးတဲ့အခါကျရင်ပေါ့နော်ဒီရန်ကုန်မြို့မှာကျိုးစိုးပိုင်းဆိုင်မုတ်ဘေးနားမှာကျွန်တော်ဘာကြော်ညာဆိုင်မုတ်ကတ်မလဲဆိုတော့အဲ့ဒီလိုပါစစ်တပ်တွေကုန်မြို့ရန်ကုန်အဲစစ်တပ်တွေကုန်မြို့ရန်ကုန်အဲ့လိုဒါရန်ကုန်မှာချိန်လိုက်ရင်ဒီမန္တလေးတိုင်းအောင်ဟာအားကြမခံလိုက်ချိန်မှာသူကဘာချိန်မလဲဆိုတော့ဒီမန္တလေးမြို့မှာကျိုးစုပိုင်းဆိုင်ပုံနာမှာစစ်ခွေးထွက်ပြေးမြို့မန္တလေးအဲ့တော့နောက်တစ်ခါကျတော့ဗာလေးချိန်ပြီဆိုတော့ဒီကျွန်တော်ရခိုင်ပြည်နယ်မှာဆိုရင်ဒီလိုလေးချိန်ပဲဗျာစစ်ခွေးတည်ပြီးရခိုင်ပြည်စစ်ခွေးတွေတည်ပြီးရခိုင်ပြည်ပေါ့ဗျာအဲနောက်ကျွန်တော်စကိုင်းတိုင်းကျတော့ဒီလိုလေးလုပ်မယ်ဗျာစစ်သားတွေပြိုင်စကိုင်းတိုင်းပြိုင်ရတယ်အဲ့လိုအဲ့လိုအဲကျွန်တော်ဒီမကွေးကျတော့စာသားပြောင်းရမယ်မကွေးကြောက်ဘလို့ပြောမှာဆိုတက်ရဲတင်းញိုင်းမကွေးတိုင်းမကွေးကိုမလာနဲ့တော့တက်ဖြစ်ဖြစ်ရဲဖြစ်ဖြစ်တင်းញိုင်းကိုအော်တိုပဲအဲအဲ့လိုလေးပေါ့အဲ့တော့ကြံတိုင်းပြည်နယ်ထိုတို့တွေ့၍ကြံတဲ့တိုင်းနဲ့တိုင်းနဲ့ပြည်နယ်တွေမှာเนาะဒီတော်လိုင်းတက်တွေဒီစစ်တက်တွေရဲတွေကိုเนาะတေးချတွေ့ပါเนาะကြံတိုင်းပြည်နယ်ထိုတို့တွေ့၍စစ်ရဲပြူခွေးအယိုးဆွေးကတော်လန်အောင်ပွဲကျွန်တော်တို့နှွဲမယ်နော်အဲဒီဒီရလေးပါတော်လန်အောင်ပွဲကျွန်တော်တို့နှွဲမယ်လှုပ်လှုပ်ရွရွတိုက်ထုတ်ရင်းဖြင့်နော်နောက်လာမယ်လှုပ်လှုပ်ရွရွအစီအစဉ်လေးမှာမိဘပြည်သူများနဲ့ကျွန်တော်နဲ့ပြန်လည်စုံစည်းရင်းအားလုံးကျန်းမာအောင်ဒီပါလို့ဒီနေရာဟုတ်ကဲ့မနက်ခင်းတစ်ဖက်အနေနဲ့ပါနော်သတင်းတွေတော့ဖြစ်ပါနော်အစားဆုံးကြည့်ပေးသူရောက်စတိုင်းကိုထူးပဲကျေးဇူးတင်ပါတယ်ခင်ဗျာဖက်စစ်မဲအောင်လိုင်ရဲ့စစ်ကပ်ဘေးရေဘေးမုံတိုင်းဘေးဘေးရည်အပေါ်မှာကင်းလို့ကြပါစေလို့ကျွန်တော်ဆုတောင်းပေးလိုက်ပါတယ်ဒီနေ့မှလည်းလှုပ်သမျှဆောင်အရာရာအောင်မြင်ကြပါစေလို့ပဲထပ်ဆင့်ပြီးတော့ကျွန်တော်ဆုတောင်းပေးလိုက်ပါတယ်နော်